မင်္ဂလာပါရှင်ပညာရှိတယောက်ကလူမိုက်တစ်ထောင်ထက်တောင်ပိုပြီးတန်ဖိုးရှိတယ်ဆိုတာမျိုးကြားဘူးကြမှာပါနော်အဲ့ဒါဘာကြောင့်လဲဘလို့အခြေအနေမျိုးမှလဲဆိုတာကိုဒီနေ့မှာတော့ပရိုသဟတဇက်တော်လေးကိုအခြေခံပြီးတော့ကျမတို့အတူတူလေ့လာကြည့်ကြရအောင်ပါရှင် ဟုတ်ကဲ့ဒီဇက်လန်လေးမှာတော့ကျမတို့ပထမဆုံးဈေးတဝန်ကျောင်းတော်ကမေးခွေးလေးတစ်ခုနဲ့အစပြုကြမယ်ပြီးတော့အတိတ်ကရေသိကြီးတစ်ပါးရဲ့ဗဟေးလိဆနဲ့နောက်ဆုံးစကားကြောင့်အဲ့ဒီစကားကြောင့်တပည့်တွေဘလို့အထင်လွဲကုန်ကြတယ်လဲဆိုတာကိုဆက်ကြည့်ကြမှာပါနောက်ဆုံးမှာတော့ကောင်းကင်ဘော်ကနေကြားလိုက်ရတဲ့တရားတန်ကအားလုံးကိုဘလို့ရှင်းလင်းပေးသွားမလဲဆိုတာနဲ့ဇက်တော်ရဲ့အနှစ်သာရကိုစဉ်စဉ်သုံးသပ်ကြမှာဖြစ်ပါတယ်ရှင်ကဲဒါဆိုရင်တော့ဇလန်ရဲ့အစဖြစ်တဲ့ပညာနဲ့ဆိုင်တဲ့မိခွန်းလေးစီကိုတွားလိုက်ကြအောင်ဒီအကြောင်းအရာတွေအားလုံးကဇေတဝန်ကျောင်းတော်မှာစတင်ခဲ့တာပါရှင်ဇလန်ကဒီလိုပါရှင်ဒီနေ့မှာပေါ့နော်ယဟန်တော်တွေကတရားသဖြင့်မှာစုပြီးတော့စကားစမြည်ပြောနေကြတယ်သူတို့ပြောနေတဲ့အကြောင်းအရာကတော့အရှင်သာရိပုတ္တရာရဲ့ပညာဉာဏ်အကြောင်းပါပဲမြတ်စွာဘုရားကတရားတစ်ပုဒ်ကိုအချင်းချုပ်လေးပဲဟောလိုက်ရင်တော့အရှင်သာရိပုတ္တရာကအဲ့ဒါကိုအများကြီးကြဲပြန်နဲ့နည်းပြန်ရှင်းပြနိုင်စွမ်းရှိတာကိုအားလုံးကဟာတကယ်ကိုအံ့ဩဖို့ကောင်းလိုက်တာဆိုပြီးတော့ချီးကျူးနေကြတာပါရှင်အဲ့ဒီလိုချီးကျူးနေကြတော့မှတယ်မြတ်စွာဘုရားကြွလာပါတယ်ယဟန်တွေရဲ့စကားကိုကြားတော့ဘုရားရှင်ကပြုံးတော်မူပြီးမိန့်လိုက်တယ်ချစ်သားတို့သာရိပုတ္တရာကအခုဘဝမှာငါဘုရားရဲ့စကားကိုနားလဲတာမဟုတ်ဘူးနော်အရင်ဘဝပေါင်းများစွာကဒီကလေးဒီလိုပဲနားလဲလိုက်စွမ်းရှိခဲ့ပြီးသားနေအဲ့လိုနဲ့ဘုရားရှင်ကအတိတ်ကဇလန်လေးတစ်ပုဒ်ကိုပြန်ပြီးတော့ဟောပြတော်မူပါတော့တယ်ရှင်ကဲအခုဆိုရင်ကျမတို့အားလုံးအတိတ်ဘဝစီကိုအတူတူခေးသွားချကြရအောင်နော်အဲ့ဒီဘဝတော်ကဖရာအလောင်းတော်ဟာတန်ခိုးအဖိညင်နဲ့ပြည့်စုံတဲ့ရက်တဲ့ကြီးတစ်ပါးထိခဲ့ပါရဲ့ရှင်ရှေးခါတုန်းကပေါ့ဟိမဝန္တာတောကြီးထဲမှာဖရာလောင်းရက်တဲ့ကြီးဟာတပည့်ပေါင်း900နဲ့အတူတရားဘာဝနာတွေပွားများအားထုတ်နေခဲ့ပါတယ်တာမန်ရက်တဲ့ကြီးမဟုတ်ဘူးနော်အဘိညာ9ပါးတမဖတ်7ပါးကိုတောင်ရထားတဲ့အတွက်တန်ခိုးအလွန်ကြီးမားပြီးတပည့်အားလုံးကလည်းအယံကိုကြီးညိုလေးစားကြရတဲ့ဆရာတစ်ပါးပေါ့ရှင်ဒါပေမဲ့အချိန်လေးကြာလာတော့ယတိကြီးဟာအသက်အရွယ်အရဘဝတစ်ပါးကိုပြောင်းရွှေ့ဖို့အချိန်ကြာလာပါပြီ။အဲ့ဒီအခါမှာတပည့်တွေအဆုံးကဆရာရဲ့နာမည်မှာဝိုင်းဖွေပြီးနောက်ဆုံးအနေနဲ့မိဟုန်းတစ်ခုမေးရှိကြတယ်။အချင်းဖျားတသက်လုံးတရားအားထုတ်လာခဲ့တာဘယ်လိုတရားထူးတရားမြတ်ဒီများရရှိခဲ့ပါသလဲဖျားဆိုပြီးတော့ပေါ့။အဲ့ဒီမိကုန်းကိုကြားတော့ယတိကြီးကမျက်လုံးကိုဖြည်းဖြည်းချင်းဖွင့်ပြီးတော့လေတိုးတိုးလေးပဲပြန်ပြေးလိုက်တဲ့။ထူးခြားတဲ့တရားဘာမှမရှိဘူးတဲ့။အဲ့ဒီစကားတခွန်းလေးကိုပဲပြောပြီးတော့ငိန်သက်စွာနဲ့ပဲပြန်လွန်တော်မူထွားခဲ့ပါတယ်။ဆိုတော့ဒီပဟေလီဆန်တဲ့စကားတခွန်းကပင်တပည့်တွေကြားထဲမှာအကြီးအကျယ်နားလည်မှုလွဲစေမဲ့အစဖြစ်သွားခဲ့တာပါပဲရှင်။ဟုတ်ပါတယ်။ဘာမှမရှိဘူးဆိုတဲ့စကားဒီစကားတခွန်းကြောင့်တပည့်တွေဘယ်လိုတွေကွဲကုန်ကြမလဲဘယ်လိုတွေအထင်မှားကုန်ကြမလဲဆိုတော့ကျမတို့စပ်ပြီးကြည့်လိုက်ကြအောင်နော်။အဲ့ဒီမှာရှိတဲ့တပည့်အများစုကလည်းပညာဉာဏ်နဲ့တော့စကားရဲ့နက်နဲတဲ့အဓိပ္ပာယ်ကိုမတွေးနိုင်ကြဘူးသူတို့ကတိုက်ရိုက်ပဲပါတာပြန်လိုက်တာအော်ငါတို့ဆရာကြီးကတော့တစ်သက်လုံးတရားကျစ်လာတာဘာမှမရဘဲနဲ့တည်သွားတာပဲဆိုပြီးတော့လေစိတ်ပြက်လက်ပြက်နဲ့ဆရာရဲ့ယုတ်ကလပ်ကိုတော့ဂါရဝမပြူပဲပစ်ထားလိုက်ကြတော့တာပါပဲတိုင်မဲ့အဲ့ဒီအချိန်မှာပဲခရီးတစ်ခုကနေပြန်လာတဲ့ပညာရှိတပည့်ကြီးကအဖြစ်ပြက်ဒီကိုတီးသွားရောသူကကျန်တဲ့တပည့်ကြီးကိုအမြန်ရှင်းပြတယ်ဟေ့ခမရတို့မားနေပြီဆရာကြီးပြောတဲ့ဘာမှမရှိဆိုတာကတရားမရတာကိုပြောတာမဟုတ်ဘူးအရာအလုံးရဲ့မရှိချင်းသဘောကိုရှုမြင်နိုင်တဲ့အကင်ချညာရဲ့တဏတမောဘက်ကိုရသွားပြီလို့ပြောခဲ့တာဒါကအယံကိုမြင့်မြတ်တဲ့တရားထူးပဲဆိုပြီးရှင်းပြပါရရှင်ကြည့်လိုက်ပါအောင်စကားကတော့တခွန်းနေပါပဲဒါပေမဲ့ကြားတဲ့သူရဲ့ပညာညာအဆင့်အတန်းပုံမူတည်ပြီးအဒီပဲကောက်ယူပုံကကောင်းကင်နဲ့မြေကြီးလို့ကွာသွားတာကိုတွေ့ရမှာလားပညာမဲ့တဲ့သူတွေကအပေါ်ရမဲ့ကြည့်ပြီးဆရာတော်မလေးမဆလုံးမိတဲ့အထိဖြစ်သွားတယ်ပညာရှိတဲ့တစ်ဖက်ကြီးကတော့အဲ့ဒီစကားရဲ့နောက်ွယ်ကနည်းနည်းတဲ့အမှန်တရားကိုထွန်းဖောက်မြင်နိုင်ခဲ့တာပေါ့ရှင်။ဒါပေမဲ့ပညာရှိတစ်ပြေးကြီးကဒီလောက်ရှင်းပြတာတော့ကြံတဲ့သူတွေကလက်မခံကြဘူး။မဖြစ်နိုင်တာဆိုပြီးစက်ငင်းနေကြတော့အဲ့ဒီအချိန်မှာပဲမထင်မှတ်ထားတာတခုဖြစ်လာခဲ့ပါတယ်ရှင်။သူတို့တွေအငင်းတကုံထိနေကြတော့မှပဲသူတို့နေတဲ့ကျောင်းတင်ခန်းရဲ့အပေါ်ကောင်းကင်ကြီးတစ်ခုလုံးရွှေရောင်အလင်းတွေနဲ့ထင်ထင်လင်းသွားပါလေတော့အားလုံးမော့ကြည့်လိုက်တော့အဲ့ဒီအလင်းတန်းကြီးထဲမှာပုံရိပ်တစ်ခုပေါ်လာတယ်။အဲ့ဒါကဘာလို့လဲဆိုတော့ပြမပုံမှာပြန်လေဖြစ်တည်နေတဲ့သူတို့ရဲ့ဆရာဖျားလောင်ရက်တဲ့ကြီးကိုယ်တိုင်မှာပဲရှင်။အဲ့ဒီအခါမှာတော့ပြမပုံကနေကြွလာတဲ့ရက်တဲ့ကြီးကကောင်းကင်ဘော်ကနေပြီးတရားစကားတကုံးကိုမိန့်ကြားလိုက်ပါတယ်။ဒီမှာစူဝေးနေကြတဲ့လူတစ်ထောင်ကျော်သူတို့အားလုံးဟာနေ့တရာလုံးကိုကျွေးနေရင်တောင်အကျိုးမရှိဘူး။ငါပြောခဲ့တဲ့စကားရဲ့အဓိပ္ပာယ်အမှန်ကိုနားလည်တဲ့ပညာရှိတယောက်တည်းကသာဒီလိုတစ်ထောင်လုံးထက်အစားပေါင်းများစွာတာလို့မြတ်တယ်တဲ့ရှင်
ဒီစကားရဲ့ဒီဘက်ကအရန်ကိုရှင်းလင်းပြီးနည်းနည်းပါတယ်နော်တကယ်တန်ဖိုးဆိုတာအရေးအတွက်များတာနဲ့မဆိုင်ဘူးအပေါ်ယံဘ ഹു တုတလောက်ပဲတည်တဲ့လူအုပ်ကြီးထက်အမှန်တရားရဲ့အနှစ်သာရကိုထိုးထွင်းသိမြင်နိုင်တဲ့ပညာရှင်တယောက်ထဲကကိုပို့ပြီးတော့တန်ဖိုးရှိတဲ့ဆိုတဲ့အကြောင်းပါပဲရှင်အဲ့ဒီလိုပြမကြီးကိုယ်တိုင်ရှင်းပြလိုက်တော့မှပဲဇနန်တပည့်ဒီလဲအမားကိုတီးပြီးနှုံတရောက်သွားကြပါတယ်ကဲဇလန်ကတော့အဲ့ဒီမှာပြီးသွားပြီအခုမြတ်စွာဘုရားကဒီအတိတ်ဇလန်ကိုလက်ရှိပိဿုပံကယဟန်တော်တွေနဲ့ဘလို့ပြန်ဆက်ပြမလဲဆိုတာကိုကြည့်ကြရအောင်ပါရှင်ဇတ်တော်ကိုဟောပြီးတဲ့နောက်မြတ်စွာဘုရားကဇတ်ကိုပေါင်းလိုက်ပါတယ်ချစ်သားတို့အဲ့ဒီတုန်းကဆရာရတဲ့ကြီးရဲ့စကားအမှန်ကိုတယောက်တည်းထိုးထွင်းသိမြင်နိုင်ခဲ့တဲ့ပညာရှိတပည့်ကြီးကဘသူထင်တယ်လဲအခုမင်းတို့ချီးကျူးနေကြတဲ့တာရိပုတ္တရာပဲပေါ့အဲ့ဒီတုန်းကဆရာရတဲ့ကြီးကတော့ငါဘုရားကိုယ်တိုင်ပဲဖြစ်ခဲ့တယ်လို့မေ့တော်မူလိုက်ပါတယ်အဲ့ဒီခါကျမှယဟန်တော်တွေအားလုံးအော်အရှင်တာရိပုတ္တရာရဲ့ပညာဉာဏ်ကဒီဘဝမှာမဟုတ်ပဲအဟင်္ဂါရကပါရမီပါလာတာကိုဆိုပြီးရှင်းရှင်းလင်းလင်းသဘောပေါက်သွားကြတော့တာပါပဲရှင်ဇတ်တော်လေးကတော့ဒီမှာတင်ပြီးဆုံးကားပါပြီဒါပေမဲ့ဒီဇက်လောင်းလေးထဲမှာကျမတို့တို့ယူဆရာတွေးဆရာတင်ခန်းစာတွေကတော့အများကြီးကြမ်းခဲ့ပါတယ်ရှင်ဒီဇက်တော်ကကျမတို့ကိုဘာတွေသင်ပေးသွားလဲဆိုတော့တကယ်ပညာဆိုတာစာအုပ်ထက်ကစကားလုံးတွေကိုသိတာထက်အဲ့ဒီစကားလုံးတွေရဲ့နောက်ွယ်ကအမြင့်တာကိုမြင်နေတာကိုခေါ်တာပါပဲနောက်ပြီးတော့ပဲအရာကိုမှအပေါ်ရင်လိမ့်ကြည့်ပြီးကောက်ချက်မချဖို့အလင်းစလိုမဆုံးဖြတ်ဖို့လည်းတတိပေးသွားပါတယ်အရေးကြီးဆုံးကတော့လူတစ်ယောက်ရဲ့တန်ဖိုးဟာအရွယ်အတွက်နဲ့တိုင်းတာလို့မရပဲပညာဉာဏ်ရဲ့နှဆိုင်မှုနဲ့သာတိုင်းတာရမယ်ဆိုတဲ့အချက်ပါပဲရှင်ဒီနေ့အတွက်ရှင်းလင်းတင်ပြမှုကိုတော့ဒီမှာပဲအဆုံးသတ်ပါစေနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေ